တခါကရန်ကုန်မြို့မှာရှိတဲ့နိုင်ငံခြားသားတွေပါအဝင်ထွက်များတဲ့နေမယ်ကြီးဝိပဿနာတရားစခန်းတစ်ခုမှာပေါ့နိုင်ငံခြားသားတို့ဟာတရားစခန်းလာဝင်ပါတယ်တရားစခန်းဝင်ယောဂီတွေအကုန်လုံး၅ပါးသီလခံယူတဲ့ချိန်အဲ့ဒီနိုင်ငံခြားသားယောဂီကဖြစ်ချင်တော့သီလမခံယူဘူးတဲ့သူ့ဘာသူထိုင်နေတယ်ဒီတော့တိုက်ရုပ်ဆရာတော်ကတရားစခန်းဝင်ယောဂီအားလုံးဟာတရားစခန်းစီကံရာသီလခံယူရမယ့်စီကံရှိကြောင်းဆုံးမှာပါတယ်အဲ့ဒီမှာနိုင်ငံခြားသားကသူဗုဒ္ဓဘာသာဝင်မဟုတ်ကြောင်းပြန်လျှောက်တင်တယ်။ဒါနဲ့တိုက်ဥဆရာတော်ကမေးတာပေါ့။ဒါဆိုဘာလို့တရားစခန်းကိုလာဝင်တာလဲလို့။အဲ့ဒီလိုမေးတော့သူကဗုဒ္ဓရဲ့ဂုဏ်တော်မှာတဲ့အချိန်မလင့်ခင်လာပါလေးလာပါကြိုက်မှကျင့်တော့ပါ။ဒါကြောင့်လာလေးလာတာလို့ပြောပါလေ။ဒါနဲ့ចောင်းလိုက်ကဦးစည်းနိုင်ရကចောင်းနိုင်ဆရာတော်ကနိုင်ငံခြားသားကိုသီလမခံယူခိုင်းတော့ပဲတရားထံခွင့်ပြုလိုက်ပါလေ။တရားစခန်းရဲ့လုပ်ငန်းစဉ်အရတရားထိုင်တရားစစ်တရားလျှောက်ဒီလိုလုပ်ငန်းစဉ်တွေပုံမှန်လုပ်တော့တရားစခန်းတရားစစ်တဲ့အဖွဲ့ကအဲ့ဒီနိုင်ငံခြားသားဟာနောက်ထပ်9ရက်လောက်တရားစစ်ထိုင်ဉာဏ်စဉ်တစ်ခုရနိုင်တယ်။ဒါပေမဲ့ဖြစ်ချင်တော့သူ့ရဲ့ဗီဇာတက်တန်းကလည်းနှက်ပြန်ဆိုကုန်ပြီ။ဒီတော့ဘယ်လိုလုပ်ရင်ကောင်းမလဲစဉ်းစားတာပေါ့။ဒါနဲ့နိုင်ငံခြားသားကိုခေါ်တွေ့ပြီးသူ့အနေနဲ့နောက်ထပ်9ရက်လောက်တရားစစ်ထိုင်ကျင်သေးလားမေးတော့ဆက်ထိုင်ရင်လဲဝိပဿနာဉာဏ်စဉ်တစ်ခုတိုင်တက်နေကြောင်းရှင်းပြတော့သူကလည်းလက်ခံပါလေ။ဒါပေမဲ့သူမနှက်ဖန်ဗီဇာပြည့်ပြီလို့ဖြေတော့ဆရာတော်တို့ကမပူနဲ့တဲ့။တို့တရားစခန်းကထိတ်တန်းအာဏာပိုင်နေထိပေါရောက်ပါလေ။ passport ကိုပေးတရားစခန်းနဲ့ပတ်သက်တဲ့ဆရာဝန်ကြီးတူကိုကျမ်းမာရေးရသူခီးမသွားတဲ့ကြောင်းထောက်ခံစာရေးခိုင်းမယ်။လာဝကကတရားစခန်းနဲ့ပတ်သက်သူရဲ့ကိုညီနဲ့ဗီဇာနောက်ထပ်တက်တန်း14ရက်ရအောင်လုပ်ပေးမယ်လို့ပြောပါလေ။အဲ့ဒီချိန်မှာနိုင်ငံခြားသားပြန်ပြောလိုက်တဲ့စကားကြောင့်တရားစခန်းကယောဂီတွေနဲ့တန်ခါလေးပါပါဇက်အဟောင်းသားဖြစ်သွားပါတယ်နိုင်ငံခြားသားကကျွန်ုပ်သီလအပြစ်မခံနိုင်ဘူးတဲ့ဘန်ကောက်မှာဗီဇာလျှောက်ပြီးပြန်လာခဲ့ပါမယ်တဲ့နှုတ်ဖျားသီလမခံတဲ့သူကနှလုံးသားထဲသီလဆွေးမြဲသွားခြင်းနှုတ်ဖျားကသီလအကြောင်းအထက်ထက်သွန်သင်နေသူတွေကလွယ်လွယ်လေးထမင်းစားရည်တောက်လို့မူသားဝါဒကံကိုချိုးဖောက်နေကြပါလားလို့နားလည်မိလိုက်ပါတယ်